အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ကလပ်တွေကတော့ကူးစက်ရောဂါရှိမရှိကိုတတိယအကြိမ်မြောက်ကလပ်သင်းတွေဝန်ထမ်းတွေကိုဇက်ပြီးစစ်ခဲ့ရာနောက်ထပ်၄ဦးမှာကူးစက်ရောဂါခံစားရကြောင်းအတည်ပြုနိုင်ခဲ့ပါတယ်တတိယအကြိမ်ဖြစ်ကစားသမားတွေနဲ့ဝန်ထမ်းတွေပေါင်း1008ဦးကိုစစ်ဆေးခဲ့ရမှာတော့လက်ရှိချိန်ထိစုစုပေါင်း2952ယောက်စစ်ဆေးထားပြီးဖြစ်ကြောင်းသိရပါတယ်England Premier League ဘက်ကတော့စစ်ဆေးထားတဲ့ရလဒ်တွေအရ12ဦးမှာယောဂကူးစက်ခံထားရကြောင်းအတည်ပြုခဲ့ပြီးနောက်ထပ်စစ်ဆေးမှုတွေကိုလည်းဆက်လက်ပြုလုပ်သွားမှာဖြစ်ကြောင်း Premier League ဖွဲ့ချုပ်ကအတည်ပြုကြေညာခဲ့တာလည်းဖြစ်ပါတယ်ကူးစက်ရောဂါတွေကြောင့်အီတလီစီးတီးကလည်း Premier League လိုပဲအထိနာနေပြီးဆုံးရှုံးမှုကယူရိုသန်း900လောက်ထိရှိနိုင်တယ်လို့ဆိုပါတယ်စီးတီးပွဲစဉ်တွေကိုပြန်ဆနိုင်ဖို့ကြိုးပမ်းနေမှုရှိပေမဲ့လက်ရှိချိန်ထိဘယ်တော့ပြန်ဆနိုင်မလဲကိုခံမှန်းနိုင်ခြင်းမရှိသေးလို့နိုင်ငံတွင်းမှာလည်းယောဂကူးစက်မှုကိုထိန်းချုပ်နေရဆဲဖြစ်တာကြောင့်ပြိုင်ပွဲတစ်ခုလုံးရဲ့ဆုံးရှုံးပမာဏကများပြားနိုင်တယ်လို့ဆိုတာပါအီတလီဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဂရာဗီနာယာကတော့တကယ်လို့ပုံမှန်တိုင်းပြန်လည်မဆနိုင်ခဲ့ရင်တော့စီးတီးပွဲစဉ်တွေဟာယူရိုသန်း900လောက်ထိဆုံးရှုံးသွားနိုင်ပွဲရှိကြောင်းထုတ်ဖော်ဝန်ခံခဲ့တာလည်းဖြစ်ပါတယ်Manchester United အသင်းကလည်းလာမယ့်နွေရာသီမှာကစားသမားသစ်တွေကိုခေါ်နိုင်ဖို့ပေါင်တန်း140ထိငွေချေးယူသွားဖို့ရှိကြောင်းသိရပါတယ်။ကူးစက်ရောဂါတွေကြောင့်အကျွေးပေါင်429သန်းကျော်ထိရှိနေတဲ့ United ဟာဟစ်တနေ့ရဲ့ပထမ3လပတ်ငွေစင်းရှင်းတန်းမှာတော့ပေါင်တန်း120ကျော်ထိရှုံးပေါ်ခဲ့သလိုဝင်ငွေတွေကလည်းဇက်တိုက်ကျဆင်းနေတာပါ။ United ကတော့ငွေကြေးဆိုင်ရာလက်ပတ်မှုဆိုင်ရာ Syndicate လို့ခေါ်တဲ့ RCFG ကနေပေါင်တန်း140ထုတ်ကြီးမှာဖြစ်ပြီး2025ခုနှစ်ရာသီမတိုင်မီပြန်လည်ဆက်ရမှာပါ။ United အသင်းကအဲ့ဒီပေါင်တန်း140နဲ့ကစားမ3ဦးကိုဝယ်ယူဖို့ပြစ်မှတ်ထားကြောင်းနဲ့သူတို့ပြစ်မှတ်ထားတဲ့ကစားမတွေက Jack Grealish, Bellingham နဲ့ Jadon Sancho တို့ပဲဖြစ်တယ်လို့သိရပါတယ်။ Manchester United ရဲ့နီးပြဆိုရှာကတော့ဒီနေ့ရာသီ Premier League ပွဲတွေပြန်ကန်ရင်ပရိသတ်တွေမပါဘဲကန်ဖို့ရှိပေမဲ့လည်းသူ့အသင်းတွေနဲ့ပွဲတိုင်းကိုအနိုင်ယူစွမ်းရှိတယ်လို့ဆိုပါတယ်။ United အသင်းကတော့ကူးစက်ရောဂါတွေမစခင်ရှုံးပွဲမရှိကစားထားနိုင်တယ်လို့ဒါဘီပြိုင်ဘက် Man City ကိုလည်းအနိုင်ယူထားတဲ့အသင်းပါဆိုရှာကတော့ပရိသတ်တွေမရှိဘဲကစားရမှာကတော့ခက်ခဲမှာဖြစ်ပေမဲ့ lockdown တိုင်မီပါလဲကျွန်တော်တို့ယူရိုပါလိမှာပရိသတ်တွေမပါဘဲအကောင်းဆုံးကစားနိုင်ခဲ့တာပါပရိသတ်တွေမရှိပေမဲ့ပွဲတွေကိုကျွန်တော်တို့အာယုံစူးစိုက်ပြီးကစားနိုင်ပါတယ်ဒါကြောင့်လက်ကျန်ပွဲစဉ်တွေကိုကျွန်တော်တို့အနေနဲ့အနိုင်ယူနိုင်စွမ်းရှိတယ်လို့ဆိုခဲ့တာပါChelsea တင်ကတော့ ISK နောက်ခံလူ Tagliafico ကိုခေါ်နိုင်ဖို့နီးစပ်နေပြီဖြစ်ပါတယ်။အာဂျင်တီးနားရဲ့နောက်ခံလူက Chelsea ဘက်ကစိတ်ဝင်စားနေတာဖြစ်ပြီးနွေရာသီမှာပေါင်22.4 သန်းနဲ့ခေါ်နိုင်တော့မှာဖြစ်ကြောင်းနီးပြလမ်ဘတ်ကတော့အရေးမွေပြောဆိုထားတာပါ။ ISK နောက်ခံလူကတော့လာမယ့်နွေရာသီမှာကလပ်သင်းကနေထွက်ခွာဖို့စီစဉ်ထားသလိုလန်ဒန်ကလပ်တွေဖြစ်ကြတဲ့ Chelsea နဲ့ Arsenal သင်းတွေကသူ့ကိုခေါ်ယူခြင်းနေကြတာပါ။ Chelsea ကတော့ဘယ်နောက်ခံလူတူကိုအသေးအတန်ရှာဖွေနေတာကြောင့် Tagliafico လိုအတွေ့အကြုံရှိတဲ့ကစားမကိုနွေရာသီမှာအရခေါ်ယူနိုင်ပွဲရှိနေတာပါChelsea ဟာ Borussia Dortmund ရဲ့ဂိုးသမားဘာခီကိုလည်းခေါ်ယူဖို့စိတ်ဝင်စားနေပါတယ်။ Switzerland လက်ရွေးစင်ဂိုးသမားကဂျာမန်ဘွန်ဒက်စလီဂါမှာလက်စွမ်းပြနေတဲ့ဂိုးသမားတူဖြစ်ပြီး Chelsea နီးပြလမ်ဘတ်ကိုယ်တိုင်အလိုရှိနေတယ်လို့ဆိုတာပါ။29နှစ်အရွယ်ရှိတဲ့ Roman Baki ဟာ Borussia Dortmund နဲ့တော့စာချုပ်သက်တမ်းကတစ်နှစ်ကျော်သာကျန်ရှိတော့တာဖြစ်ပြီးနွေရာသီမှာသူ့ကိုဈေးသက်သာနဲ့ရောင်းချရပွဲရှိနေတာပါ။ Chelsea ဘက်ကလက်ရှိဂိုးသမား Kepa Arrizabalaga ကိုလာမယ့်နွေရာသီမှာရောင်းထုတ်ဖို့ရှိတာကြောင့် Switzerland ဂိုးသမား Baki နဲ့ပြန်လည်အစားထိုးဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်။ Arsenal သင်းကတော့ Sevilla ရဲ့နောက်ခံလူ Diego Carlos ကိုခေါ်ယူဖို့ကြိုးပမ်းနေတယ်လို့ Britain မီဒီယာတွေမှာဖော်ပြနေပါတယ်။28နှစ်အရွယ်ရှိတဲ့ Brazil နောက်ခံလူကိုတော့ Manchester City, Liverpool နဲ့ La Liga ထိပ်တန်းကလပ်တွေအများကြီးကခေါ်ယူဖို့စိတ်ဝင်စားနေတဲ့အချိန် Arsenal ဘက်ကလည်းစောင့်ကြည့်နေတာပါ။ Diego Carlos ကတော့ Sevilla နဲ့ရော်ဂျေးစာချုပ်ကပေါင်68သန်းထိရှိသူဖြစ်ပြီး Arsenal အနေနဲ့အဲ့ဒီပြောင်းရွှေ့ခြင်းကိုပေးနိုင်ဖို့အခက်အခဲတွေရှိနေပေမဲ့ Brazil နောက်ခံလူကိုခေါ်ယူနိုင်မဲ့အခွင့်အလမ်းတွေကိုရှာဖွေလျက်ရှိနေကြောင်းသိရပါတယ်။ Arsenal ရဲ့နောက်ခံလူ David Luiz ကတော့ရာသီကုန်မှာမထင်မှတ်ပဲအသင်းကနေထွက်ခွာသွားရဖို့ရှိနေပါတယ်။33နှစ်အရွယ်ရှိတဲ့ Brazil နောက်ခံလူကတော့ဒီနှစ်ရာသီအစပိုင်းကမှ Chelsea ကနေပေါင်8သန်းနဲ့ရောက်လာခဲ့သူဖြစ်ပြီးမြောက်လန်ဒန်ကလပ်အသင်းနဲ့တစ်နှစ်စာချုပ်သာချုပ်ဆိုခဲ့တာပါ။စောပိုင်းတုန်းကသတင်းတွေအရ Arsenal ဟာ David Luiz ကို2နှစ်စာချုပ်ချုပ်ဆိုခဲ့တယ်လို့ဖော်ပြထားပေမဲ့တကယ်တမ်းမှာတော့တစ်နှစ်ဖြစ်နေတာကြောင့်ဝါရင်နောက်ခံလူကတော့ရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာသွားနိုင်ပွဲရှိနေတာပါ။ Arsenal ရဲ့နီးပြ Mikel Arteta ကတော့သူ့ကိုတက်တန်းတိုးဖို့လိုရှိနေပြီးကလပ်သင်းမှာဆက်ထားသွားမယ်လို့ဆိုထားပြီးတာဝန်ရှိသူတွေကိုတောင်းဆိုထားတာလည်းဖြစ်ပါတယ်လီဗာပူးသင်းကတော့ Wolverhampton အသင်းရဲ့တောင်ပံကစားမ Adama Traore ကိုခေါ်ယူခြင်းကြောင်းသိရပါတယ်။လီဗာပူးရဲ့နီးပြ Jurgen Klopp ကတော့ Traore လိုအရေးချင်းရှိတဲ့တောင်ပံကစားသမားကိုခေါ်ယူအားဖြည့်ခြင်းကြောင်းပြင်သစ်မီဒီယာတစ်ခုနဲ့ပြုလုပ်ခဲ့တဲ့အင်တာဗျူးတစ်ခုမှာပြောဆိုခဲ့တာပါ။ Wolves ကတော့သူတို့ရဲ့ကစားမကိုရောင်းထုတ်ဖို့အစီအစဉ်မရှိဘူးလို့ဆိုထားပေမဲ့သူ့ရဲ့တန်ကြေးက
ပေါင်တန်း80လောက်ထိဈေးသတ်မှတ်ထားတာပါ။ထွာဦးဒီကတော့သူ့ရဲ့ကစားမဘွားနောက်တစ်ဆင့်ကိုတက်လှမ်းနိုင်ဖို့ဒီထက်ပိုကောင်းတဲ့အသင်းတစ်သင်းကိုပြောင်းရွှေ့ခြင်းနေတယ်လို့ဆိုတာကြောင့်လီဗာပူးကတော့သူ့ကိုခေါ်ယူဖို့ကြိုးပမ်းနေတာပါ။လက်ရှိနေထားရလီဗာပူးကလည်းဘာနိုင်ဆိုင်ရာငွေကြေးအခက်အခဲတွေကြုံတွေ့နေတာကြောင့်ထွာဦးဒီကိုခေါ်ယူမယ်ဆိုပါကလည်းရှော့စင်းနဲ့သာခေါ်ယူနိုင်ပွဲရှိနေတာပါ။လီဗာပူးတင်က live set ရဲ့တိုက်စစ်မှုတီမိုဗာနာကိုခေါ်ယူဖို့လက်လျှော့လိုက်ပြီးဖြစ်ကြောင်းဂျာမန်သတင်းစာတွေမှာဖော်ပြထားပါတယ်24နှစ်အရွယ်ရှိတဲ့ဂျာမနီတိုက်စစ်မှုကိုတော့လီဗာပူးဘက်ကအချိန်တော်ကြာပြစ်မှတ်ထားနေတာဖြစ်ပြီးကစားမကိုယ်တိုင်ကလည်းအသင်းကိုပြောင်းရွှေ့ခြင်းနေတာပါလက်ရှိမှာတော့ live set ရဲ့တိုက်စစ်မှုကရော်ဂျီစာချုပ်ပေါင်52တန်းသာရှိပြီးလီဗာပူးကအဲ့ဒီစာချုပ်ကိုပေးချေနိုင်စွမ်းမရှိတာကြောင့်ခေါ်ယူမှာမဟုတ်တော့ဘူးလို့ဆိုခဲ့တာပါကူးဆက်ယောဂါတွေကြောင့်ငွေကြေးခက်ခဲတွေဖြစ်နေတဲ့လီဗာပူးဟာတီမိုဗာနာနဲ့ချုပ်ဆိုထားတဲ့ပေါင်52တန်းကိုသုံးဖို့မဖြစ်နိုင်ကြောင်းနဲ့ကလပ်သင်းဘက်ကတော့ဈေးသက်သာနဲ့ရနိုင်မဲ့တိုက်စစ်မှုမျိုးကိုသာခေါ်ယူသွားဖို့ကြိုးပမ်းနေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်တခါဘာစီလိုနာတင်ကခေါ်ယူဖို့ပြစ်မှတ်ထားနေတဲ့အင်တာမီလန်တိုက်စစ်မှုလိုတာရိုမာတီနက်စ်ကိုတော့စီးရီးကလပ်သင်းက100တီဆက်ပြီးထိမ့်သိမ့်ပွဲရှိနေပါတယ်မာတီနက်စ်ကတော့အင်တာမီလန်ဘက်ကယူရို112တန်းရော်ဂျီစာချုပ်သတ်မှတ်ထားသူဖြစ်ပြီးအဲ့ဒီတိုင်းပေးပါကတင်းတိုင်းကိုရောင်းချမယ်လို့အင်တာဘက်ကဆိုထားပေမဲ့ဘာစီလိုနာဘက်ကတော့ကစားမတွေအလိုက်ပေးပြီးကမ်းလှမ်းခဲ့တာပါဒါပေမဲ့ဘာစီလိုနာရဲ့ကမ်းလှမ်းမှုကအဆင်မပြေဖြစ်နေတဲ့အချိန်အင်တာမီလန်အသင်းရဲ့အားကစားဒရိုက်တာဖြစ်သူအော်စီလီယိုကတော့ကလပ်သင်းနေနဲ့မာတီနက်စ်ရဲ့ရော်ဂျီစာချုပ်အတိုင်းသာကစားမကိုထွက်ခွာခွင့်ပြုမှာဖြစ်တယ်လို့ဆိုခဲ့ပြီးဘာစီလိုနာရဲ့ကမ်းလှမ်းမှုကိုလည်းပယ်ချခဲ့တာလည်းဖြစ်ပါတယ်ဘာစီလိုနာတင်ကတော့လိုတာရိုမာတီနက်စ်အတွက်ငွေသားယူရိုတန်း60နဲ့ကစားသမား2ဦးကိုအလိုက်ပေးကမ်းလှမ်းထားပြီးဖြစ်ပါတယ်မန်ချက်စတာစီးတီးရဲ့ကွင်းလယ်ကစားမကေဗင်ဒဘရိုင်းနာကတော့ကလပ်သင်းမှာကာလာရှီဂျာဆက်ပြီးရှိသွားပွဲရှိနေပါတယ်စီးတီးကတော့ဇွန်လအတွင်းမှာဥရောပပြိုင်ပွဲ2နှစ်ပိတ်ပင်ခံထားရမှုဖြေကိုသိရတော့မှာဖြစ်ပါတယ်ဗြိတိန်မီဒီယာတွေရဲ့အဆိုအရစီးတီးဘက်ကတကယ်လို့ယူကန်ရှုံးနေခဲ့ပါကကေဗင်ဒဘရိုင်းနာရဲ့အနာဂတ်ကမရေရာတော့ဘူးလို့ဖော်ပြထားပေမဲ့ဘယ်ဂျီယန်ကွင်းလယ်ကစားမကတော့သင်းမှာကာလာရှီဂျာဆက်နေသွားပွဲရှိနေတာပါမန်ချက်စတာစီးတီးကကေဗင်ဒဘရိုင်းနာကိုယာဒီကုန်းမှာအသင်းကောင်းဆောင်ယာထူးနဲ့တက်တန်းတိုးဖို့ကမ်းလှမ်းမှုတွေပြုလုပ်ထားသလိုသူ့ကို2025ခုနှစ်ထိရှိမဲ့နောက်ထပ်2နှစ်သက်တမ်းတိုးဖို့လဲဂျိုးပန်းနေတာလည်းဖြစ်ပါတယ်။အခါထော့တနမ်ဟော့စပါရဲ့နီးပြဂျိုဇေမိုညိုကတော့ကူးဆက်ယောဂါတွေကြောင့်နွေရာသီဈေးကွက်အတွင်းကလပ်သင်းတွေရဲ့လှုပ်ရှားမှုကပြောင်းလဲသွားနိုင်တယ်လို့ဝန်ခံပြောကြားလိုက်ပါတယ်။လက်ရှိအခြေအနေတွေကပြောင်းရွှေ့ဈေးကွက်အတွင်းမှာရင်ကနဲ့မတူတဲ့ဈေးကွက်တစ်ခုကိုကြုံတွေ့ရတော့မှာဖြစ်တယ်လို့ကျွန်တော်ကတော့ဘောလုံးကဘာမှာအရင်ကသုံးဆွဲခဲ့တဲ့ယူသွတ်စရာကိန်းကနန်းတွေထပ်ပြီးတွေ့မြင်ဖို့မဖြစ်နိုင်တော့ဘူးလို့ပြောခဲ့တာပါ။လက်ရှိမှာတော့စပါအသင်းတွေကိုလည်းသူ့အနေနဲ့လက်တွေ့ကြကြဗန်နာရေးအခြေအနေတွေနဲ့ကိုက်ညီတဲ့ပုံစံမျိုးနဲ့ပဲသွားဖို့ရှိလို့ငွေကြေးတွေဒလဟောသုံးဆွဲသွားမှာမဟုတ်ဘူးလို့ဂျိုဇေမိုညိုကထုတ်ဖော်ပြောကြားခဲ့တာလည်းဖြစ်ပါတယ်။ရီယယ်မက်ဒရစ်အသင်းရဲ့တောင်ပန်ကစားမမာကိုအဆန်စီယိုကတော့ဒူးတန်ယာကပြန်လည်သက်သာပြီးဖြစ်လို့လာလီဂါပွဲစဉ်တွေပြန်ဆခဲ့ရင်အသင်းဖြစ်နေပြီလို့ဆိုပါတယ်စပိန်လက်ရွေးစင်တောင်ပန်ကစားမကရာသီကြိုခြေစမ်းပွဲတွေမှာဒူးတန်ယာပြင်းထန်စွာရရှိခဲ့လို့6လကြိုကြာအနားယူနေရသူဖြစ်ပြီးလက်ရှိမှာတော့ပုံမှန်တိုင်းပြန်လည်ကောင်းနေပြီဖြစ်ကြောင်းနဲ့ဘောလုံးပြန်ကစားနိုင်ဖို့မစောင့်နိုင်တော့ဘူးလို့ဆိုခဲ့တာပါအဆန်စီယိုကတော့လက်ကျန်လာလီဂါပွဲစဉ်7ပွဲလုံးမှာပါဝင်ကစားဖို့အသင်းဖြစ်နေပြီလို့လည်းဆိုခဲ့တာလည်းဖြစ်ပါတယ်တခါဘုံမောက်အသင်းရဲ့ဂိုးသမားအာရွန်ရမ်ဒယ်ကလည်းပရီးမီးယားလိကလပ်သင်းတွေရဲ့ဒုတိယအကြိမ်ကူးဆက်ယောဂရှိမရှိစစ်ဆေးမှုမှာယောဂတွေ့ရှိခဲ့တဲ့ကစားမတူလည်းဖြစ်ပါတယ်အင်္ဂလန်ဂိုးသမားရမ်ဒယ်ဟာဈေးဝယ်ထက်ရမှာကူးဆက်ယောဂခံခဲ့ရကြောင်းဝန်ခံပြောကြားခဲ့တာပါကလပ်သင်းနဲ့လေ့ကျင့်ခန်းတွေမလုပ်မီစစ်ဆေးမှုမှာ negative ဖြစ်ခဲ့ပေမဲ့ပုံမှန်တိုင်းစူပါမားကတ်သွားပြီးဈေးဝယ်ခဲ့သလိုကားစီဖြစ်မှုတွေပြုလုပ်ခဲ့တာပါသတိထားနေပေမဲ့လည်းဈေးဝယ်ထက်ရကနေကူးဆက်ယောဂခံရတာဖြစ်နိုင်ကြောင်းဂိုးသမားဖြစ်သူကတော့ဝန်ခံပြောကြားခဲ့တာလည်းဖြစ်ပါတယ်တခါဘူရီရှာဒေါ့မန်ရဲ့လူငယ်ကစားသမားဟာကီမီကလည်းဘွန်ဒက်စ်လီဂါရဲ့အမြန်ဆုံးဘောလုံးသမားတူဖြစ်သတ်မှတ်ခံရပြီဖြစ်ပါတယ်ရီယယ်မက်ဒရစ်ကနေအငှားနဲ့လာကစားနေတဲ့မော်ရိုကိုညာနောက်ခံလူကတော့ဒီနေ့ရာသီတွင်ယူနီယံဘာလင်ကို9ဂိုးပြတ်နဲ့နိုင်ခဲ့တဲ့ပွဲအတွင်း36.4 ကီလိုမီတာအထိပြေးနိုင်ခဲ့တာဖြစ်ပါတယ်ဒါဟာဆယ်စုနှစ်အတွင်းမှာလည်းဘွန်ဒက်စ်လီဂါရဲ့အမြန်ဆုံးမှတ်တမ်းလည်းဖြစ်တာပါဟာကီမီရဲ့နောက်မှာတော့ရှော့ကာရဲ့မာဒွန်ဒိုကဒုတိယနေရာမှာရှိနေပြီးကင်းစလေကိုမန်ကအဆင့်4ဘူရီရှာဒေါ့မန်ရဲ့တိုက်စစ်မှုဟောင်းဖြစ်တဲ့လက်ရှိအာဆနယ်တိုက်စစ်မှုအဘာမီယန်ကအဆင့်9နေရာမှာအသီးသီးရပ်တည်နေကြတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ